진짜 뭐 저런 거 효과 하는 좀 약간. ကျွန်တော်မလဲအရှိန်ကုန်သွားတယ်ပေါ့နော်ကျွန်တော်အရှိန်ကုန်တန်တချမ်းပြည့်လဲထဖို့ခင်တယ်ကြွားဖို့ခင်ပဲပေါ့နော်ဆိုတချမ်းပြည့်လဲထပေးဖို့အဲ့လိုမျိုးပြန်တော်လှန်ပေးဖို့လိုပြီးလို့အဲ့ဒါအရင်ရေးခြင်းတွေပါပြီးလို့အဟိုစစ်ကောင်စီဒီပေါ့နော်မြို့ထဲမှာလဲတော်တော်ပြစ်ခတ်နေပြီးတွာလာတောင်းကြနေပြီးပေါ့နော်ဟိုအရင်ကတည်းကဟိုဟိုဘေးကြီးကစနိုက်ပါနဲ့ပြစ်တာဘာညာချင်းကအများကြီ
ကျွန်တော်လက်ဖြစ်နေပြီဆိုတော့တခြားမျိုးတွေကထကြွပြီးကူပြီးမှကျွန်တော်တို့အနေနဲ့နယ်လန်ပြန်ထူနိုင်မယ်ရှေ့ဆက်ဖို့ပေါ့နော်အချင်းချင်းတော့ဗောလေ